အခုလိုဆရာကောင်းတမန်ကောင်းလို့ပြောလို့ရတယ်တင်ဆရာမြင်ဆရာကြားဆရာတဲ့လို့ဖြစ်နေတဲ့ကိုယ်နေတုန်းကနေပြီးတော့ချီးကျူးရယ်ဆိုတော့ကျွန်တော်အနေနဲ့အဲ့ဒါလေးကိုဝမ်းသာကုန်ပြီးတော့ပြန်ပြီး Facebook မှာဟိုပြန်ပြီးကိုလည်းပြန်ပြီး appreciate လုပ်ပြီးတော့ပြန် share ပြီးတော့တင်ပြတာပေါ့နော်ဟုတ်ကိုနေတို့ဆိုအပြောဆုံးနေထိုင်နေဆိုလို့ရှိရင်လည်းအရန်ကိုဟိုတော်တဲ့မင်းသားတွေမှာပါတယ်လေဆိုတော့စကားပြောလဲရန်နေတယ်သူကအရန်အေးတယ်လေအကိုကဆိုတော့ဟိုဒီအစ်စ်နဲ့ပတ်သက်ပြီးတော့ဟိုလူတိုင်းလူတိုင်းစီကတော့ဟိုကောင်းတဲ့ချက်တွေတော့လေးလာဖြစ်တယ်ပေါ့နော်ဟိုအခုတက်တရပဲဟိုဝါကြီးကြီးတရတစ်နှစ်ပဲဟိုအမှုပညာလုပ်မှာစောစောစီနီယာပဲဖြစ်ဖြစ်ဘယ်သူမဆိုးပေါ့နော်ကိုယ်အပရီရှိတ်လုပ်တယ်ဆိုရင်ကျွန်တော်ဘက်ကတော့ပျော်ပါတယ်ဟုတ်